ဒီကနေ့အော်တိုဘာလ28ရက်နေ့နေပြီးတော့ကျမရင်းနဲ့အားကစားဝန်ကြီးဌာနမှာပြုလုပ်တဲ့ဇီကာဗိုင်းရပ်စ်နဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲမှာပြည်သူ့ကျန်းမာရေးဦးစီးဌာနကညွှန်ကြားရေးမှူးချုပ်ဒေါက်တာစိုးလင်ငင်းကပြောဆိုလိုက်တာပါ။ဆင်ညာကနေပြီးတော့ဒါဒီ80 injection ဆိုတဲ့ဆင်ညာတွေပြောယောဂဆက်တယ်လို့သူကယောဂဖြစ်ပေါ်တဲ့သူနဲ့လိမ့်သက်တဲ့အခါမှာလည်းပဲဒီယောဂဆက်ဖြစ်ပေါ်မှုရှိနိုင်တဲ့အကြောင်းကျွန်တော်တို့အမျိုးသားတွေလည်းပဲပြင်ညာပေးပါတော့။အမျိုးသားတွေလည်းပဲတတ်နိုင်လို့ရှိရင်ဒါဒီယောဂဖြစ်ပေါ်တဲ့နိုင်ငံတွေသွားလို့ရှိရင်အဲ့ဒီမှာကျွန်တော်တို့မိမိကိုယ်ကိုချင်းကိုင်းမကအောင်နေထိုင်ဖို့လိုတယ်။တကယ်လို့ပြန်လာလို့ရှိရင်လည်းပဲကိုယ်တတ်နိုင်သလောက်ကျွန်တော်တို့၄လနဲ့6လအထိဒါအိမ်အောင်ရှိတဲ့အမျိုးသားတွေဆိုရှင်ပုံပုံမြင်ပေးဖို့နော်အဲ့ဒီ6လပြီးတော့မှလာလေပုံပုံဆောင်ဖို့ဒီကြားမှာဦးနာလို့ရချင်းကိုင်းခံရတယ်ပုဂ္ဂိုလ်ကိုတန်လျာရှိတယ်ဆိုလို့ရှိရင်လည်းအကာအကွယ်နဲ့လိမ့်ဆက်ဆံဖို့စသဖြင့်ကျွန်တော်တို့ဒီနှစ်ခုကိုကျွန်တော်တို့ဒါအဓိကအစားပြီးတော့ကျန်းမာရေးပညာရေးတွေလောက်ထားတဲ့အတွက်ကြောင့်ဒါသိတဲ့လူတွေလည်းသိတယ်မသိတဲ့လူတွေလည်းကျွန်တော်ဇက်တိုက်ဒါပုံပုံပြီးတော့ဒီကျန်းမာရေးပညာရေးတိုးတက်အောင်ဆိုပြီးတော့ဝန်ကြီးဌာနအနေနဲ့ဆောင်ရွက်နေပါတယ်ကျန်းမာရေးနဲ့အောက်ဆောင်ဝန်ကြီးဌာနအနေနဲ့ဇီကာဗိုင်းရပ်စ်နဲ့ပတ်သက်ပြီးကြိုတင်ပြင်ဆင်မှုတွေအချိန်ယုံမြင့်ဆောင်ရွက်နေတာဖြစ်တဲ့အတွက်မစိုးရိမ်ကြဖို့လည်းကျွမ်းမရင်းနဲ့အာသာဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ပေါမောက်ခဒေါက်တာတက်ခန်ဝင်းကပြောပါဗျ။တို့ဝန်ကြီးဌာနအနေနဲ့ကြိုတင်ပြင်ဆင်မှုလုပ်ငန်းတွေကိုပုံပုံပြီးတော့အချိန်ယုံမြင့်ဆောင်ရွက်ဖို့အတွက်ဇီကာယောဂလုပ်ငန်းကြီးနိုင်ငံအစည်းအဝေးတွေနဲ့ဇီကာ Risk Assessment Meeting မျိုးကိုဆက်မှတ်ပြီးတော့ဆောင်ရွက်ပြီးတော့ပုံပုံအဖြစ်ဆောင်ရွက်ခဲ့ပါတယ်။ဒီလိုကျွမ်းမရင်းဝန်ကြီးဌာနအနေနဲ့ဒီတိုင်အောင်ဝင်ထွက်တဲ့အိတ်ဒီမှာယောဂဆောင်ချက်ရှိခြင်းလုပ်ငန်းတွေ24နာရီတာဝန်ချပြီးတော့အဖျားယောဂဆောင်ချက်ခြင်းလုပ်ငန်းတွေကိုအစီအမပြေဆောင်ရွက်ခဲ့ပါတယ်။ဒီဇီကာဗိုင်းရပ်စ်ဒုနာဖြစ်ရှိမှုနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဝန်ကြီးဌာနအနေနဲ့ဒုနာနဲ့လိုအပ်တဲ့ကျန်းမာရေးဆောင်ရွက်မှုတွေကိုပေးနေပါတယ်။တပည့်စားသမှုများကိုလည်းဖြည့်ဖြည့်ဆောင်ရွက်ခဲ့ပါတယ်။ယောဂဆောင်ချက်ခြင်းလုပ်ငန်းတွေကိုလည်းတင်ကြိုက်အားလိုက်ဆောင်ရွက်ခဲ့တဲ့အတွက်ကြောင့်ဒီယောဂဆောင်ချက်မှုနဲ့ပတ်သက်ပြီးတော့ဒီလူလူတွေမှာစိုးရိမ်မလုံးခဲ့ကြဘူးလေဇီကာဗိုင်းရပ်စ်ယောဂဖြစ်ပွားစေတဲ့တို့ရဲ့ထင်ရှားနေပြီးတော့တိုင်းဒီမှာအပူပေါင်းဆောင်ရဲပြေးကြပါလို့ကျွန်တော်အနေနဲ့ပြည်သာဆက်ဆံပါတယ်ဇီကာဗိုင်းရပ်စ်ကူးစက်ခံရတဲ့နိုင်ငံသားကိုဝင်ဆောင်ဟာရန်ကုန်မြို့မှာတွေ့ရှိခဲ့တဲ့ဇီကာဗိုင်းရပ်စ်တန်လျာရှိသူ32ဦးကိုဝန်ကြီးဌာနကစစ်ဆေးပြီးနောက်ပထမဆုံးအတည်ပြုနိုင်ခဲ့သူလည်းဖြစ်ပါတယ်။သူရဲ့အမျိုးသားထံမှာတော့ယောဂကူးစက်ခံရတဲ့ယောဂလက္ခဏာမတွေ့ရဘူးလို့လည်းသိရပါတယ်။သူကယောဂဖို့ရှိတယ်လို့စစ်ဆေးမတွေ့မီကာလအတွင်းမှာဇီကာဗိုင်းရပ်စ်ပိုးဖြစ်ပွားရာတိုင်းပြည်ဒေသတစ်ခုကိုတွားရောက်ခဲ့သူဖြစ်တယ်လို့လည်းသိရပါတယ်။ကျွန်တော်ကျော်စရာဝင်းပါခင်ဗျာ။